I heard that you were talking about how bad the DRTV is in this country. ဆေးရင်ပါ TV ဖြစ်တဲ့နှုန်းဟာမြန်မာနိုင်ငံမှာစိုးရင်စရာအဆင့်ကိုရောက်ရှိနေပြီလို့ထင်မြင်မိပါသလားခင်ဗျာ DRTV is a problem globally like I said in my remarks earlier ဆေးရင်ပါတဲ့ TV ရောဂါဟာတစ်ကမ္ဘာလုံးတိုင်းတာနဲ့ဖြစ်နေတာပါနေရာတိုင်းမှာဆေးရင်ပါတဲ့ TV ဝေဒနာရှင်အရေအတွက်အများပြားတွေ့ရပါတယ်မြန်မာနိုင်ငံမှာတော့အရေအတွက်ကိန်းကနန်းအားဖြင့်အတိအကျမသိရှိနိုင်သေးပါဘူးအကြံပြင်းခံမှန်းချက်ရမြန်မာနိုင်ငံမှာ TV ဝေဒနာရှင်3000လောက်ရှိမယ်အဲ့ဒီထဲက900ခန့်လောက်1000ကျွဲလောက်ဟာစေးရင်ပါတဲ့ TV ဝေဒနာရှင်လို့ပြောနိုင်ပါတယ်နောက်တစ်ခုကျွန်တော်တို့သိတာကမြန်မာနိုင်ငံမှာစေးရင်ပါတဲ့ TV ဝေဒနာရှင်အရေအတွက်ဟာနှစ်စဉ်9000လောက်တိုးတက်လာတယ်ဆိုတာပါပဲအဲ့ဒီထဲကဝေဒနာရှင်ပေါင်း800လောက်သာကုသမှုခံယူနေတယ်လို့ပြောလို့ရပါတယ်အဲ့ဒီဝေဒနာရှင်တွေအားလုံးဟာရန်ကုန်မြို့ကပါပဲဒါကြောင့်ကုသပေးနိုင်ဖို့နှီးနှံနဲ့အစိုးရကျန်းမာရေးဝန်ကြီးဌာနကအမြန်ဆုံးအရေးယူဆောင်ရွက်မှုလိုအပ်နေတာအမှန်ပါပဲSo why has the MSF စီရင်ပါ TV ဖြစ်တဲ့နှုန်းကအထင်ရှားဖြစ်နေတာနှစ်တော်ကြာပြီလို့သိရှိရပါတယ်။ဘာကြောင့်အခုလိုအချိန်မှနယ်စည်းမထဆရာောင်များဖွဲ့ဟာအစိုးရကမ္ဘာ့ကျန်းမာရေးအဖွဲ့တို့နဲ့ပူးပေါင်းဆောင်ရွက်ဖို့ဖြစ်လာရတာပါလေ။ Tuberculosis and progress in tuberculosis are is something မြန်မာနိုင်ငံက TV ဝေဒနာရှင်တွေအားလုံးစေဝါကုသမှုရဖို့အတွက်ကျန်းမာရေးဝန်ကြီးဌာနမှာတာဝန်ရှိပါတယ်။တစ်ချိန်တည်းမှာလည်းအဖွဲ့အစည်းတွေအားလုံးပါဝင်ပြီးပူးတွဲဆောင်ရွက်ဖို့လိုအပ်နေပါတယ်။နယ်စည်းမထဆရာောင်များအဖွဲ့ဟာကျမ်းမာရေးဝန်ကြီးဌာနနဲ့ပူးတွဲပြီးစေဝါကုသမှုအစဉ်ချောအောင်ကြိုးပမ်းနေပါတယ်။အခုကုသမှုနီးလမ်းအသစ်နဲ့ဝေဒနာရှင်တွေကိုကူညီဖို့အစဉ်အသစ်ဖြစ်နေပါပြီ။အရင်က TV ဝေဒနာရှင်တို့ကနှစ်နှစ်လောက်ဆေးတောက်ရာကနေ6လလောက်ထိရော့ကျသွားတဲ့နီးလမ်းအသစ်နဲ့ကုသပေးနေသလိုပုံများတဲ့ဝေဒနာရှင်အရေအတွက်ကိုလည်းကုသပေးနိုင်အောင်ကြိုးစားနေပါတယ်။စေရင်ပါတဲ့ TV ဝေဒနာရှင်တွေကိုစည်ရင်းကောက်ယူတာအပြင်ကုသမှုပါလည်းထိရောက်အောင်ကြိုးပမ်းနိုင်နေပါပြီ။စေရင်ပါတဲ့ TV ရောဂါကိုကုသနိုင်တဲ့စေဝါအသစ်ကိုလည်းမြန်မာနိုင်ငံမှာရောက်အောင်ကျွန်တော်တို့တောင်းရွက်နိုင်ပါပြီ။Now this government has အစိုးရအနေနဲ့ TV ရောဂါတိုက်ဖျက်ရေးအတွက်စ조사အားထုတ်မှုရှိတယ်လို့ထင်မြင်မိပါသလားခင်ဗျာ။ဒီနေ့အဖွဲ့မင်းကောမှာကျမရေးဝန်ကြီးဌာနတာဝန်ရှိသူခရီးပေးသွားသလိုပါပဲ။ကျွန်တော်တို့အနေနဲ့ပူးတွဲဆောင်ရွက်ဖို့ဆရာထက်တန်နေပါတယ်။အတူတကစပြီးလက်တွဲလုပ်ရမယ့်အခြေအနေမှာပဲရှိပါသေးတယ်။ငွေကြေးအခက်အခဲ၊ကုသမှုနီလန်းအသစ်ကိုရန်ကုန်လိုမြို့ကြီးကနေနယ်ဝေးဒေသတွေအထိအရောက်ပို့နိုင်မယ့်အခက်အခဲတွေ၊စိန်ခေါ်မှုတွေအများအပြားရှိနေသေးပါ။အင်မတန်စ조사ရအောင်မှာပါ။လွယ်လွယ်ကူကူနဲ့ဖြစ်လာမယ့်ကိစ္စမဟုတ်ပါဘူး။အားလုံးကတန်ထိတ်တန်ချပြီးလုပ်ရမယ့်ကိစ္စဖြစ်ပါတယ်။အခုတော့ The Global Fund ကလည်းငွေကြေးအင်အားကူညီဖို့ရှိနေပါတယ်။ Is the treatment expensive at all? TV ဝေဒနာရှင်တွေကကုသမှုခံယူဖို့ခက်ခက်ခဲခဲစဉ်းစားကြရတယ်လို့ကြားသိရဘူးပါတယ်။ဆရာအနေနဲ့ဘယ်လိုမြင်ပါသလဲ။ If I was asked to take a treatment that is 2 years long ပြောချင်တာကတော့ကျွန်တော်ကိုတစ်ရက်အလုံး20လောက်ထမင်းစားသလိုတောက်ရမယ့်ဆေးကိုနှစ်နှစ်ကြာတောက်ခိုင်းမယ်ဆိုရင်ခက်ခဲတာပါပဲ။ဘသူကလှုပ်ချင်ပါမလဲတချိန်တည်းမှာလဲဆေးကြာရှည်တောက်ရတဲ့အတွက်နားမကြတော့တဲ့ဟာမျိုးစိုးကျိုးတက်ရောက်မှုတွေကလည်းရှိသေးတယ်ဒါကြောင့်ကျွန်တော်တို့ MSF ကအရင်အားလိုနှစ်နှစ်ကြာဆေးတောက်ရတာကနေ6လအထိရော့ချနိုင်အောင်ကြိုးပမ်းခဲ့တာဖြစ်ပါတယ်တချိန်တည်းမှာလဲကုသမှုဆေးဝါးအသစ်ပေါ်တိုင်းမြန်မာနိုင်ငံမှာကုသနိုင်အောင်တပြိုင်တည်းထဲကြိုးပမ်းနေတာဖြစ်ပါတယ်လက်ရှိ TV ကုသမှုဆေးဝါးကုန်ကျစရိတ်ဟာတဦးကိုအမေရိကန်ဒေါ်လာ9000လောက်ကုန်ကြပါတယ်ဈေးကြီးနှုန်းပါတယ်အစိုးရကလည်းလူတိုင်းအတွက်မတတ်နိုင်ပါဘူးကုန်ကျစရိတ်ဆိုတာဆေးဝါးနဲ့မဟုတ်ပါဘူးဝေဒနာရှင်ကိုပြုစုဆောက်ရှောက်ရတာလည်းပါဝင်ပါတယ်ကျွန်တော်တို့အခုဆောင်ရွက်မှာကဆေးဝါးကုသမှုအားလုံးအခမဲ့ဖြစ်ပါတယ်ဒါကြောင့်ဆေးတောက်ရတဲ့ကာလကိုနည်းနိုင်သမျှနည်းအောင်နီလန်းအသစ်တွေရှာဖွေခဲ့တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့အခုအစိုးရကမ္ဘာ့ကျန်းမာရေးအဖွဲ့နဲ့ MSS တို့ရဲ့ပူးတွဲစီမံခန့်ရရေးရှိအတွက်ပါ TB ရောဂါတိုက်ဖျက်ရေးကအချိန်လိုပါတယ်အချိန်ယူပြီးတိုက်ဖျက်ရမှာဖြစ်ပါတယ် Thank you Dr. Rumi. Thank you very much.